ဒီနေ့ခေတ်ကဘာနာပြုတ်စကလုံးကနေရာတကာမှာတုံးနေတယ်လို့ဖြစ်နေတယ်။ဘာဖြစ်လို့လဲဆိုတော့အဲ့စကလုံးရဲ့အတိတ်ဘယ်ကိုတည်တည်ချာချာတချို့ကလည်းနားမလဲတာလည်းဖြစ်စဉ်ဖြစ်မှာ။တချို့ကတော့နားလည်းရတဲ့အလွဲချော်လုံနေတာလည်းဖြစ်စဉ်ဖြစ်မှာပေါ့နော်။တကယ်စဉ်းစားကြည့်ရင်သာသနာပြုတ်စတာသာသနာဆိုတာဘုရားအဆုံးအမကိုပြောတာ။ပြုတ်တယ်ဆိုတာကပြုတ်ကျင့်လိုက်နာတာကိုပြောတာ။ဘုရားအဆုံးအမအတိုင်းလိုက်နာပြုတ်ကျင့်လိုက်နာကျင့်သုံးနေခြင်းကိုပင်သာသနာပြုတ်တယ်လို့ပြောတာအဲ့ဒါကိုဘုရားအဆုံးအမအတိုင်းမဟုတ်ဘဲနဲ့ဘုရားအဆုံးအမနဲ့လွဲချော်ပြီးတော့ကိုထင်ရကိုလောက်တဲ့ကိစ္စတွေကိုသာသနာပြုတ်သာသနာပြုတ်ဆိုပြီးတော့ခေါင်းစဉ်တက်ပြီးတော့လုပ်နေကြတာတွေကအတော်ကိုလွဲချော်တယ်လို့ပြောရမယ်မြတ်စွာဘုရားကတတ္ထမပဋိရူပကသုတ်တံမှာဘုရားရဲ့ဟောမဟုတ်တဲ့တရားအတုအယောင်တွေဟိုဘုရားဟောတရားတွေလိုမျိုးလွဲမားစွာလက်ခံယုံကြည်လာကြတယ်အဲ့ဒီလိုလုပ်နေတဲ့ပုံစံတွေအမှန်ပါလို့အားပေးထောက်ခံလာကြတယ်ဆိုရင်ဘုရားရှင်ရဲ့သူတော်ကောင်းတရားတွေသူတော်တရားအစစ်အမှန်တွေနဲ့အဲ့အစစ်အမှန်တွေကိုကျင့်သုံးလိုက်နာတဲ့သူတော်ကောင်းတွေဟာအိမ်ကိုပျောက်ကွယ်သွားမယ်ဒီနည်းပြောရင်ဘုရားအဆုံးအမတွေကွယ်သွားမယ်အဆုံးအမကွယ်ရင်သာသနာကွယ်သွားမယ်ပေါ့နော်သာသနာကွယ်တယ်အဲ့ဒါဘုရားအဆုံးအမမဟုတ်ဘဲနဲ့ကိုထင်ရကိုလုပ်နေတဲ့ကိစ္စတွေဟာတကယ်တော့သာသနာပြုတ်မဟုတ်ပါဘူးသာသနာကွယ်အောင်ဘုရားအဆုံးအမကိုပြက်စီးအောင်သာသနာပြတ်အောင်ဖြတ်စည်းနေတာနဲ့အတူတူပါပဲဒီနေ့ခေတ်တချို့လူပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်ပေါ့လေတချို့လူပုဂ္ဂိုလ်တွေလည်းပဲတခါတည်းဘုရားဟောမဟုတ်တဲ့ကိစ္စတွေကိုသာသနာပြုတ်ဆိုခေါင်းစဉ်တက်ပြီးလုပ်ကြတယ်အစိုးရလည်းပဲယဟန်လည်းပဲဘုရားဟောမဟုတ်တဲ့ကိစ္စတွေကိုအာသနာပြုဆိုပြီးခေါင်းစဉ်တက်ပြီးလှုပ်ကြတယ်။အဲ့အလွဲချော်ကိစ္စတွေကိုအမှန်ပါလို့လူတွေကလက်ခံယုံကြည်သွားပြီဆိုလို့ရှိရင်ဒါဘုရားဟောအစစ်အမှန်အဆုံးအမတွေကွယ်ဖို့ပဲ။ဘုရားဟောအဆုံးအမအစစ်အမှန်တွေကွယ်ဖို့ပဲ။ဒီနေ့ခေတ်ကြဲကြဲပြန့်ပြန့်ဖြစ်လာတာကတော့ဘုရားဟောဘုရားဘာသာတရားအခြေခံရှိရမယ်ကမ္မတက္ကတာတမ္မာဒိဋ္ဌိကံနဲ့ကံအကျိုးကိုယုံကြည်လက်ခံတဲ့ကမ္မတက္ကရာတမ္မာဒိဋ္ဌိကလွဲချော်နေတဲ့ဘေဒင်တွေအဆောင်တွေလက်ဖွဲ့တွေယတရားတွေဓာတ်ရိုက်တတ်စင်တွေဒါတွေကိုလွဲမစွာယုံကြည်အားကိုးတာနဲ့ဒါသာသနာပြုတာမဟုတ်ပါဘူးသာသနာပြုတာမဟုတ်အမှန်တော့သာသနာတော်ကိုဖြတ်စည်းတာဘုရားအဆုံးအမကနေလွဲချော်သွားအောင်လုပ်တာဘုရားရှင်ဟောတဲ့ကမ္မတက္ကရာတမ္မာဒိဋ္ဌိဆိုတဲ့အယူဝါဒကနေလွဲမှားသွားအောင်ဒါတွေကပဲတရားဝါတွေကိုချမ်းသာအောင်ဆဲအောင်လုပ်ပေးနိုင်တယ်လို့ယုံကြည်တာဒါသာသနာပြုတာမဟုတ်ဘူးသာသနာဖြတ်တယ်လို့ပြောလို့ရတယ်အဲ့ဒါကိုယဟတန်ကလောကမာနတိတိုင်းမှာပဲဒါရမတွေကိုဒီလိုမျိုးအယုံလွယ်တဲ့ဒါရမတွေကိုအယုံသွင်းပြီးတော့လိန်ညာတယ်။ဘုရားကလည်းလောက်ရမယ်လို့မပြောဘူး။မြတ်စွာဘုရားကိုတော်လည်းနဲ့ဒီဘေရင်ဟောရတရာဟောအဆောင်လက်ဖွဲ့ဒါတွေမရှိပါဘူးမြတ်စွာဘုရားက။ဘုရားရှင်ကိုတော်မြတ်ခါနာတယ်ခေါင်းခဲတယ်အစရှိသောကံအကျိုးအတိုင်းဖြစ်လာတဲ့အကြောင်းတရားတွေကိုမြတ်စွာဘုရားကအဆောင်လက်ဖွဲ့ရတရာနဲ့မြန်ပြအောင်လုပ်ခဲ့တယ်လို့များကြားဘူးကြလို့လား။ဒါရမတွေလည်းဒါသတိထားဖို့အင်မတန်ကောင်းတယ်။ဘာမှလို့ဘာရရဘုရားဟောမဟုတ်ဘူးဒီလိုဘာတွေလုပ်နေတဲ့ပုံကိုတွေကိုလည်းယုံကြည်အားပေးထောက်ခံနေတာမျိုးတွေမလုပ်တင်ဘူးဒါမျိုးလုပ်တာဟာဘုရားအဆုံးမမဟုတ်တဲ့အတွက်ကြောင့်မလို့အလွဲအမှားကိုအမှန်ယုံကြည်ပြီးတော့အမှန်ထင်ပြီးလိုက်လို့ကြာရင်ကြာရင်ဘုရားအဆုံးမအစစ်မှန်တယ်ပွေပြောက်သွားတယ်လေညာပုံကိုတွေဆိုလို့ထင်တချို့ပုံကိုတွေကလက်လာပါရာရေးကိစ္စအတွက်ကြည်ပြီးတော့အယုံလွယ်တဲ့ဓမ္မတွေကိုအဲ့လိုမျိုးကိစ္စတွေနဲ့လိန်နေအယုံသွင်းပြီးလိန်နေမြောက်ပြောမှကြိုက်တဲ့ဓာရမတွေကိုဘုရားအဆုံးအမတွေဆန့်ကျင်တကူကိုနှိမ်ချပြီးတော့အားမြောက်ပင့်ပြီးတော့ပြောဆိုပြီးတော့လက်လာပါရှာတယ်။အေးအချို့မသိနားမလည်တဲ့ဓာရမတွေကြတော့လဲကိုလိုရာဆွဲပြီးတော့ပြောပြီးတော့ဘုရားအဆုံးအမတွေလွဲချော်ပြီးတော့ကိုလိုရာဆွဲပြီးတော့အယုံသွင်းနေဓာရီဟာသာသနာကိုအောင်လုပ်တာပဲ။နော်။သာသနာတော်မှာသကားတကူရှိတယ်ဝိနည်းထိတိသာသနာထိတယ်ဝိနည်းရောနာမဗုဒ္ဓသာသနာတအာယုဝိနည်းတရားတော်ဒီမှာသာသနာတည်မဲ့တဲ့ဝိနည်းတရားတော်ကွယ်ရင်သာသနာကွယ်တဲ့ဒါလည်းစကားတစ်ခုပဲသာသနာကွယ်တာနဲ့ပတ်သက်ပြီးတော့အဲ့ဒါဝိနည်းကိုပြအောင်လုပ်နေတာလည်းသာသနာကွယ်အောင်လုပ်နေတာလည်းအတူတူပဲဒါဆိုဝိနည်းကဘယ်လိုပုံကိုတည်တယ်လဲဆိုတော့ဥစဉ်တော့ပါရစီယထာဂရာပထမဥစ္စာမျက်နှာ199နဲ့200တို့မှာရှိတယ်အဲ့ဒါဝိနည်းရဒရလက္ခဏာတွေမှာဖွင့်ပြတဲ့နေရာတွေမှာရှိဆိုလိုရင်းကတော့ဝိနည်းအကျင့်ကိုလက်စီပုံကိုရဲ့တဏ္ဍာမှာတည်တယ်တဲ့ဝိနည်းတရားကိုပြုတ်ကျင့်လိုက်နာတာသာသနာဆိုတာပြုတ်ကျင့်လိုက်နာတာပဲနော်ပ
ဖျားဆုံးမဝင်တရားကိုပြုကျင့်လိုက်နာခြင်းဟာလက်စီပုံကိုယ်တွေတဏ္ဍာမှာရှိတယ်။အဲ့ဒီပုံကိုယ်တွေကပဲသူတို့ကျင့်မှုရာအတွက်သိအောင်တတ်အောင်သင်ထားကြတယ်။သူများတွေလည်းသူတို့လိုကျင့်နိုင်အောင်မျှဝေတယ်။ဒါသာသနာပြုတာ။အဲ့လက်စီပုံကိုယ်တွေကတော့သူတို့ကိုယ်တိုင်လည်းမကျင့်ဘူး။ဟိုလက်လာပါကြလို့မှုအတွက်ကြော်စောလို့မှုထင်ရှားလို့မှုအတွက်တရားတွေတတ်အောင်သိအောင်သင်ထားကြတတ်အောင်လက်တွေကျင့်သုံးဖို့မကြိုးစားဘူး။ဒါအဲ့လက်လာပါရှိရှိတဲ့အလစ်စီတုတ်တိလာရှင်ပြယဟန်ပြတဲ့ဟာသာသနာပြုတော့မဟုတ်ဘူးတဲ့စာမှာဗာပြောတော့ဆိုတော့ဗာသီယထခရာစာမျက်နှာ200မှာဥဒ္ဓမ္မာဥပ္ပိနယံတထုသာသနာံဒီပိတဝါဗာပြောတာလို့ဆိုတော့ဘုရားအဆုံးမမဟုတ်တဲ့ဝိနည်းမဟုတ်တဲ့ဓမ္မမဟုတ်တဲ့တရားတော်တွေကိုပြပြီးတော့လူတွေဟောပြီးလိမ့်ပြီးညာပြီးတော့သာသနေမဟာတံဥပဒေံကရောတိတဲ့ဘုရားအဆုံးမသာသနာတော်ရဲ့ဥပဒေံပျက်စရာပျက်စီကြောင့်ဘေးရန်အန္တရာယ်ကိုပြုတတ်ကြတယ်အဲ့တော့ဘုရားဆုံးမတဲ့မလိုက်ဖက်နဲ့ဝင်းကြီးကအစာတုတ်တံပြီးတော့မှအကုန်လုံးကိုသူတို့လိုရာဆွဲပြီးတော့ဟောကြပြောကြခြင်းအားဖြင့်ဘုရားဆုံးမတဲ့ကိုယ်တိုင်လိုက်နာပြုကျင့်မှုလိုက်နာကျင့်သုံးမှုမရှိဘူးသူမြောက်တဲ့လိုက်နာပြုကျင့်အောင်ဟောပြောပြတာတာမျိုးမဟုတ်ဘဲနဲ့ကိုယ်လိုရာဆွဲပြီးတော့ကိုယ့်ဘက်ကိုရက်ပြီးတော့ပြောကြဆိုကြတာတည်းကိုထင်ရကိုလို့ကြတာတည်းကသာသနာပြုလို့ခေါင်းစဉ်နဲ့မတန်ပါဘူးအဲ့စကလုံးနဲ့မဆိုင်ပါဘူးဒါသာသနာပြုမဟုတ်ပါဘူးသာသနာဖြတ်ပါပဲနော်သာသနာဖြတ်ပါပဲ။တရားအတုအယောင်တွေကိုအစစ်အမှန်တွေနဲ့လက်ခံလာကြတာဒါသာသနာဖြတ်လို့ပဲပြောရမှာဖြစ်ပါတယ်။